လာမယ့်2025ခုနှစ်မှာနာဆာကကကျင်းပမယ့်ရွေးကောက်ပွဲတေချာပေါက်ဖြစ်လာနိုင်တယ်လားဆိုတဲ့အပေါ်စစ်ရေးနိုင်ငံရေးနဲ့စီးပွားရေးအခက်အခဲတွေအကြားဆွေးနွေးမှုတွေရှိနေကြပါတယ်။အဲဒီနောက်ရွေးကောက်ပွဲဖြစ်ပေါ်ခဲ့ရင်ရရှိမယ့်အကျိုးသက်ရောက်မှုနဲ့ရွေးကောက်ပွဲမဖြစ်ခင်ရရှိနိုင်တဲ့အကျိုးဆက်တွေနဲ့ပတ်သက်ပြီးတော့လည်းသူတို့အကြားသုံးသပ်နေကြပါတယ်။တရုတ်အထူးကိုယ်စားလှယ် Mr. တင့်ရှီကျွင်းနဲ့ UWSA မှာဒူဥက္ကဋ္ဌကျောက်ကော်အန်တို့တွေ့ဆုံဆွေးနွေးမှုပေါက်ကြားလာတဲ့အထက်မှာရွေးကောက်ပွဲနဲ့ပတ်သက်တဲ့သဘောထားအမြင်တွေလည်းပါဝင်နေတာကြောင့်2025ခုနှစ်မှာရွေးကောက်ပွဲတေချာပေါက်ဖြစ်လာနိုင်သလားလို့မေးခွန်းတွေထွက်ပေါ်နေရလေဖြစ်ပါတယ်။ပို့အမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNL လို့မှဦးဆောင်နာရကဗိုလ်မှူးကြီးခွန်ဦးကကတော့ရွေးကောက်ပွဲတေချာပေါက်ဖြစ်လာနိုင်ပေမဲ့လေနိုင်ငံရေးအခြေအနေတေချာမဖန်တီးထားပါကရွေးကောက်ပွဲကိုကျယ်ပြန့်စွာလှုပ်ဆောင်နိုင်မှာမဟုတ်ဘူးလို့ CNN သတင်းဌာနကပြောပါတယ်။ကျွန်တော်တွက်တာတော့ရွေးကောက်ပွဲကတော့တေချာပေါက်ဖြစ်လာမှာပါ။သို့တော့ဘယ်လောက်ထိကျယ်ပြန့်မလဲဘယ်လောက်တိုင်းတာထိနော်မဲဆန္ဒနယ်မြေတွေတိုးချဲ့နိုင်မလဲဆိုတော့ကျွန်တော်တို့နိုင်ငံရေးအခြေအနေပေါ်မူတည်ပါတာ။ဒါကြောင့်နိုင်ငံရေးအခြေအနေကောင်းကောင်းမဖန်တီးထားသေးဘူးဆိုရင်တော့ရွေးကောက်ပွဲကနည်းနည်းကြေကြေပြန့်ပြန့်မလုပ်နိုင်တဲ့သဘောဖြစ်နိုင်ပါတယ်။ကြေကြေပြန့်ပြန့်ဒီပတ်လုံးလှုပ်ချင်ရင်တော့အဲ့ဒီရွေးကောက်ပွဲမတိုင်ခင်မှာပြည်သာထင်ရှားတဲ့နိုင်ငံရေးအရေးကြီးနိုင်ငံရေးရလတ်တွေကိုပေါ်ထုတ်ဖို့လိုပါတယ်။နော်ကျွန်တော်တို့လက်ရှိSEC ဘက်ကတော့လကောင်းပါလေ။နောက်တော့လက်နက်ကင်တိုက်နေတဲ့တိုင်းပါများတော့လကောင်းအတိုက်ခံအင်အားစုတွေတော့လကောင်းကိုလူချင်းနဲ့တိုင်းပြည်ရဲ့အနာဂတ်နိုင်ငံရေးပုံစံနော်ပြည်တော်စုပုံစံနောက်ပြီးတော့ဒီနိုင်ငံရေးစနစ်ပုံစံတွေကိုကျွန်တော်တို့ပြုတင်ပြီးတော့သဘောတူထားမယ်ချမှတ်ထားနိုင်တယ်။အဲ့ဒီအပေါ်မှာလည်းအများစုပေါ့လေ85ရာခိုင်နှုန်း80ရာခိုင်နှုန်းကကျူတင်တော့တူရဆိုရင်တော့အဲ့ဒီလိုနိုင်ငံရေးရမ်းချက်တွေရောက်အောင်ရွေးကောက်ပွဲနဲ့ဒါမျိုးတစ်ဆင့်သွားမယ်ဆိုရင်တော့ရွေးကောက်ပွဲရတဲ့ကြေကြေပြတ်ပြတ်အောင်အောင်မြင်မြင်ပုံပြီးတော့ဖြစ်နိုင်ပါလေရွေးကောက်ပွဲဖြစ်ပေါ်ခဲ့ပြီးအစိုးရတက်တက်လာပါကတိုင်းပြည်တည်ငြိမ်ရေးကိုဦးစွာတည်ဆောက်ဖို့လိုအပ်ပြီးတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ဆက်ဆက်ညှိနှိုင်းမှုတွေဆောင်ရွက်ရမှာဖြစ်ကြောင်းလည်းတချို့ကသုံးသပ်ကြပါတယ်ဒါအပြင်တိုက်ပွဲတွေဖြစ်ပွားခဲ့တဲ့ဒေသတွေမှာပြည်လဲထူထောင်ရေးလုပ်ငန်းတွေကိုအစိုးရကနေတာဝန်ယူဆောင်ရွက်ပေးရမှာဖြစ်ကြောင်းအဲ့ဒီကိစ္စတွေလှုပ်ဆောင်ပြီးပါကတိုင်းပြည်ရဲ့စီးပွားရေးကိုဆက်လက်ဦးဆောင်ရမှာဖြစ်ကြောင်းဒါပေမဲ့လည်းတက်လာမယ့်အစိုးရအနေနဲ့ဆောင်ရွက်ရမယ့်လုပ်ငန်းတွေကိုပြည့်ပြည့်စုံအောင်မဆောင်ရွက်နိုင်ပါကခက်ခဲတဲ့ကာလကိုထပ်မံဖြတ်တန်းရအောင်မှာဖြစ်တယ်လို့စီးပွားရေးလုပ်ငန်းရှင်ဦးအောင်ပြည့်စုံကစီအန်အိုင်သတင်းဌာနကိုပြောပါရယ်စီးပွားရေးကိုဦးဆောင်နိုင်နေရမှာလေကျွန်တော်တို့အာဆီယံအတိုင်းဆုံးကပဲဖြစ်ဖြစ်ဥရောပအတိုင်းဆုံးကပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့မဟာမိတ်နိုင်ငံတွေဖြစ်တဲ့ရုရှားတို့တရုတ်တို့ဖရှီယံဒီကနေ့ကိုယ်ညီပေးနိုင်တဲ့နိုင်ငံတွေကနေဖြစ်ဖြစ်ကျွန်တော်တို့နိုင်ငံပေါ်မှာဒီနေ့ကျွန်တော်တို့ရုံချင်းဆက်ချရတဲ့စီးပွားရေးအခွင့်အရေးတွေကိုတို့လာရောက်ပြီးတော့ဆောင်ရွက်ပြီးနိုင်တယ်ဆိုရင်တော့ရုပ်ပိုင်ပိုင်တိုင်းပေါ်လာပြီးရောပြည်အစိုးရနဲ့တစ်ချက်မှာကျွန်တော်တို့စီးပွားရေးတွေကဆောင်မလာနိုင်ပါလေ။နည်းနည်းထူးထူးနိုင်ပါလေ။တကယ်လို့အဲ့ဒီလိုမဟုတ်ဘဲနဲ့ရှိကကျွန်တော်ပြောခဲ့တဲ့တက်လာမယ်ဆိုရပြီးဆောင်ရွက်ရမယ်လုပ်ငန်းတော်တွေကိုပြည်ပြည်စုံအောင်အောင်မြင်အောင်မဆောင်ရွက်နိုင်ဘူးမဆောင်ရွက်နိုင်ဘူးဆိုရင်တော့ဒီကာလကကျွန်တော်တို့ထပ်မံပြီးတော့ခက်ခဲတဲ့ကာလမျိုးဖြစ်နိုင်အောင်မဖြစ်ပါနဲ့။အစိုးရတကယ်ပေါ်ပေါက်လာရင်လည်းဒီလိုပဲပြီးသွားရင်လည်းအဲ့ဒီကုလုံးအေဂျင်မောင်းတယ်။အဲ့ဒီကုလုံးအဖြစ်ပြသွားမယ်ဆိုတာပြောပါဦး။2025ခုနှစ်မှာရွေးကောက်ပွဲမကျင်းပနိုင်ပါကတိုက်ပွဲတွေဆက်လက်ဖြစ်ပွားပြီးနေမြေချဲ့ထွင်တာတွေလည်းရှိနေအောင်မှာဖြစ်တဲ့အတွက်ရွေးကောက်ပွဲကျင်းပတာကသာနိုင်ငံအတွက်ထွက်ပေါက်တစ်ခုဖြစ်ကြောင်းလည်းစစ်ရေးနိုင်ငံရေးနဲ့စီးပွားရေးအခက်အခဲတွေကထောက်ပြကြပါရစေ။လက်ရှိမှာအောက်တိုဘာ1ရက်နေ့ကနေ15ရက်နေ့အထိပြည်လုံးကျွတ်တကောင်စီကောက်ယူလျက်ရှိပြီးတော့မဲဆင်းတွေပြုစုပြီးပါက2025ခုနှစ်မှာရွေးကောက်ပွဲကျင်းပပေးသွားမှာဖြစ်ကြောင်းရွေးကောက်ပွဲမှာအနိုင်ရတဲ့ပါတီကိုနိုင်ငံတော်အာဏာလွှဲပြောင်းပေးသွားမှာဖြစ်ကြောင်းလဲဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကပြောကြားထားပါတယ်။တရုတ်ကလည်းနဆက်ကကျင်းပမဲ့ရွေးကောက်ပွဲနဲ့ပတ်သက်ပြီးလိုအပ်တာတွေကိုကူညီဆောင်ရွက်ပေးသွားမှာဖြစ်ကြောင်းအားလုံးပါဝင်တဲ့ရွေးကောက်ပွဲဖြစ်စေလို့ကြောင်းတရုတ်နိုင်ငံသားရဲ့ဝန်ကြီးဝန်ကြီးက2024ခုနှစ်ဩဂတ်လ14ရက်နေ့ကဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်နဲ့တွေ့ဆုံဆင်ပြောကြားခဲ့ပါသေးတယ်။